မောင်မတွေးတာနဲ့အတော်ပဲဟိုလေဟိုတလောကကျွန်တော်တောင်းတဲ့အဖြေလေးလေကျွန်တော်အချစ်လက်ခံတယ်ဟုတ်လား ကိုကြောင်ကြီးရေအသက်လည်းဖြစ်ဆောင်နေပါပြီတော့စိတ်မလဲတွေ့ရင်တိုင်းပဲဖေးကျမမအောင်နိုင်တော့ဘူး ဘာလဲဗျဘာမအောင်နိုင်တယ်လဲကျွန်တော်ချစ်တဲ့အချစ်တွေဟိုမလောက်ပါနဲ့မောင်မရဲ့ကြောင်နေအများကြီးကြမှာကျွန်တော်ရှက်တယ်ဗျကျွန်တော်ရှက်တယ်ဒီကြောင်ယူနေတမောက်အပေါ်တော့ချင်းပါလေဆိုမှဟာဂွင်မဲလိုက်ချောင်းအောင်မလာလိုက်က လာပြီ